ပူလိုက်ရတယ်မြိုင်မှာလဲစကားစရဲ့လက်နှစ်တိုက်ကကပစ
စက်မှုနှစ်ကိုမဟာမိတ်တပ်တွေရှော့တိုက်နဲ့ထူထားသေးတယ်။အာနာရှင်စစ်တပ်ရဲ့အယူမီဝိုင်းပုံကတော့ရှော့တိုက်တုံးတွေကြားတယ်။ဒေခံကမသာဖြစ်ရာအပါကမကြည့်တော့ဖျားတဲနေတော့အခါယောဂဆိုတဲ့အထားဗျ။ဒီတပတ်ထဲမှာစောကတရင်လဲခေလာတာမဟုတ်ဘူးဗျ။မကွေးဘက်ကစောနေကိုစစ်ကြောင်းထိုးလာတဲ့မအားလာတက်တွေအကြီးအကျယ်အထိနာသွားလို့ထုံစံအတိုင်းလေရင်နဲ့လာကျဲကြတဲ့ပွဲပေါ်လေမဟာမိတ်တပ်ပေါင်းစုတွေကတက်လာသမျှကိုတအုံအုံမိုင်းဆွဲတဲ့အပြင်စစ်ကားတန်းကိုရော့ကက်နဲ့ပစ်လိုက်တာပြစ်မှတ်ကိုကွက်တိထိတယ်လို့သိထားရတယ် MUG ကာကွယ်ရေးဝန်ကြီးဌာနကလည်းစာကာစာတက်တွေဒါဇင်နဲ့ချီထိကိုက်တေဆုံးမှုရှိကြောင်းအတီးပြုတ်ထုတ်ပြန်ထားပါသေးတယ်ဗျရွှေဖို့မှာတော့အကျန်းဖက်ပြုတ်နဲ့စစ်သားတွေကိုနယ်မြေခံတော်လှန်ရေးတပ်တွေကတီးနှံအရွယ်မျိုးစုံမမမျိုးစုံတိုးရှည်မျိုးစုံနဲ့ဝိုင်းတွယ်ကြလို့အရာရှိအဆင့်သုံးကောင်အပါဝင်အများအပြားတေစရင်တက်သွားပါတယ်ရှော့တိုက်တုံးရှစ်လုံးမှာသုံးလုံးကပြမှတ်ကိုအကြအနပြစ်လိုက်နိုင်တယ်လို့တော်လန်ရင်အင်အားစုတွေကပြောပြလာတယ်ဗျအဲ့ဒီငါမြီရပြည့်ရွှေဘုံနဲ့ဝက်လက်တဝိုက်မှာမကြာခဏအတက်အဆုတ်လုံနေကြတဲ့စာကာစာတွေကိုမဟာမိတ်တပ်တွေကဟောဒီလိုရုပ်ရှင်ကားတွေလို့စော်ကြတဲ့ဖြည့်ရက်ကလည်းရှိပါတယ်ဗျစာကာစာတပ်တွေတက်အလာမှာမိုင်းအလူကျွေးခံရလို့ကစင်ကလေးရထွက်ပြေးသွားကြလေရဲ့မျိုးနောက်နိုင်ကွအကြာမှာပဲစုတ်သွားတဲ့ကောင်တွေနောက်တပွိုက်မှာမိုင်းထက်ဆွဲခံရပြန်ရောမျိုးမအားလာတက်ကရှစ်ကောင်ကြွားသွားတယ်ရွှေဘူသားတွေရဲ့လက်တံကတော့ခုထိပြောင်းတုံးမြတ်စင်အညာတခွေပြီးခဲ့တဲ့ဇူလိုင်လတတိယဥပထဲမှာအညာတော်လန်ရေးတက်ပေါင်းစုတွေဟာရင်းမာပင်နဲ့ကဏီဘက်မှာရန်သူအင်အားတရားကျော်တက်ဆွဲထားတဲ့နေရာတွေကိုရှော့တိုက်တုံးအပဝင်လက်နက်ကြီးတွေလှူဒန်းထားတယ်လို့တတင်းကြားထားပါသေးတယ်ဗျစာခါတွေကိုလှူတဲ့အခါစနက်တန်ရှို့ပြီးလှူရတာကသမစဉ်ကိုဗျအဲ့ဒီဘက်ကရွာတွေကိုလက်နက်ကြီးနဲ့ဒရဇက်ပစ်နေတဲ့ရဲတက်ရင်28ခုပြစ်မှတ်ထားပြီးအလှပေးကြတာဗောလေပွဲနေ့စဉ်ဒီပါရှိတဲ့အဲ့ဒီရင်းမာပင်တွေကဆုံချောင်းဆိုတဲ့ရွာမှာပဲဇူလိုင်21ကမအားလာတက်တွေစစ်ကြောင်းထိုးပြီးဒေသခံပြည်သူ12ဦးနဲ့တော်လန်ရဲရဲဘော်2ဦးကိုရဲရဲဆက်ဆက်တပ်ဖြတ်သွားပါတယ်ပြီးတော့ခင်ဦးနယ်ဘက်မှာတွေ့ကြရပြစ်ခတ်ပြီးနယ်မြေလာရှင်းကြတဲ့အကျန်းဖက်စစ်တက်ကြောင်းပြည်သူ9000ကျော်အိုလွတ်အိမ်လွတ်ထွက်ပြေးနေကြရပါသေးတယ်ဗျအညာသားတို့ရဲ့သွေးကြွေးကိုအာနာရှင်တွေမကြာခင်ပြန်ဆက်ကြရပါလိမ့်မယ်အညာတခွေအခုလာပိုင်းတို့မှာအညာကိုကုတ်ကက်ဖဲထုတ်ဖို့ကြိုးစားနေတဲ့စာကာစာတက်တွေဟာသူတို့ရဲ့ဗန္နာရေးအဆောက်အဦးအထိုင်စခန်းလှုပ်ရှားစခန်းတွေပတ်တယောင်နဲ့ငင်းဘုံတွေပါမချမ်းနေရအနှံ့ကဝိုင်းပတ်တိုက်ခိုက်ခံနေရပါတယ်ရာရာလက်နဲ့ပျောက်ကြားစစ်ကိုချဲ့ထွင်နေရတဲ့တော်လန်ရေးတက်တွေကလည်းဖယဲသည်နဲ့ပြည်သူတွေစီကထောက်လန်းရေးတည်င်းရရှိတာစနစ်ကျတဲ့စူးစီးမှုတွေထတ်တိုးဆောင်ရက်တာတွေခက်စိတ်စိတ်လှုပ်လာကြတယ်ဖယဲသည်ကတတင်းပေးတိကျတဲ့အပြင်ဒေါ်လန်ရေးတက်တို့ရဲ့ပြစ်မှတ်ကိုစနစ်တကျထိမှန်အောင်ပြစ်နိုင်စွမ်းကလည်းအမခံပါပဲဗျို့အဲ့ထဲမှာပဲမဟာမိတ်တွေဘက်ကလည်းကင်းအမျိုးမျိုးတတိအမျိုးမျိုးနဲ့စနစ်တကျဆောင်ရွက်နိုင်စေကြောင်းအညာတခွင်ကတိုက်တွန်းမြစ်တာပို့တာပါတယ်အညာမှာပွဲကားကြပြီဟေးဆိုရင်တစုတဖွဲ့ကောင်းဆိုတာထက်အစုအဖွဲ့တွေကိုစုစည်းပြီးမဟာမိတ်ဖွဲ့ဆောင်ရွက်ကြတာတည်င်းတိုင်းမှာတွေ့ကြရောဗောတော်လိုင်းရင်းနယ်ပယ်က
จเร่เนี่ยฮะตรงนี้กันนี่สักแก่ยังเฉยนี่กันนี่ดีนี่เฉยที่ตัดติดสู้เผื่อละล่ะวะแต่หนูนี่เนี่ยเฟเดอรัลปีดองซุซีฉีดแต่เขามาเลยเฉยเฉยน่าเลยนี่ไหนมีเงี้ยงยันสว่าตู้เล็ดตัวนี่ไทยเนี่ยลูด้าสามูรีเนี่ยฉีดแต่ยามาพี่บาร์เลยอันนี้ฮะเฟเดอรัลยูนิสเซมาดีสิ่งเด็ดดีกูโจ้ซาตีสาวนี่จ้าละวะดีโลโซยิ่งสิ่งยิ่งนั่งยิ่งเป็นยิ่งหน้าได้อันยาพัทรเอ็มฮะมาเวรอบาบุบยาอันยาพัทรเอ็มเอาอย่างนี้